ဒီနေ့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုမမြင်နိုင်သောကဘာနဲ့စစ်မှန်သောယုံကြည်ခြင်းဆိုတဲ့ခေါင်းစဉ်အားဖြင့်အတူတူမျှဝေကြရအောင်ဒီတရားဒေသနာကနေတဆင့်ကျွန်တော်တို့ရဲ့စစ်မှန်တဲ့ယုံကြည်ခြင်းကဘယ်အချိန်မှထွက်ပေါ်လာမလဲဆိုတဲ့မိကုနဲ့ပတ်သက်ပြီးကျမ်းစာရဲ့အဖြေကိုလေ့လာကြရအောင်ညီကိုမောင်နှမတို့ယုံကြည်ခြင်းမရှိဘဲကယ်တင်ခြင်းခံရနိုင်မှာပါလားယုံကြည်ခြင်းမရှိရင်ကယ်တင်ခြင်းခံရဖို့မဖြစ်နိုင်ဘူးလို့ကျမ်းစာကတိတိကျကျပြောနေပါတယ်ယုံကြည်ခြင်းမရှိဘူးဆိုရင်ဖျားသခင်ရဲ့စကားကိုမနာခံနိုင်ပဲဖျားသခင်ရဲ့စကားကိုမနာခံမှုဆိုရင်ဖျားသခင်ရဲ့အမိန့်တော်တွေစီမီစည်းကမ်းတွေနဲ့တင်ကြချက်တွေကိုမလိုက်နာနိုင်ပါဘူးယုံကြည်ခြင်းဟာမမြင်နိုင်တဲ့ဝိညာဏကဘာမှာတည်ရှိတဲ့အတွက်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကအားရှိသလားအားနည်းသလားဆိုတာကိုအတိမပြုတ်နိုင်ကြပါဘူးဒါပေမဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုမြင်နိုင်ဖို့ဆိုရင်ကျွန်တော်တို့စီအခြေအနေတစ်ခုခုကိုပေးဖို့လိုအပ်ပါတယ်တင်တို့ကြောင်းတက်တုံးကတိတ်ပံအတန်းချိန်မှာအက်ဆစ်လားအယ်ကာလိုင်းလားဆိုတာကိုခွဲခြားဖို့အတွက်လစ်တမတ်စက်ကူကိုအသုံးပြုပြီးအမြဲစမ်းသပ်ခဲ့တယ်မဟုတ်ဘူးလားရုတ်တရက်ကြည့်လိုက်ရင်တော့ပျော်ရည်ကအက်ဆစ်လားအယ်ကာလိုင်းလားဆိုတာကိုကျွန်တော်တို့မခွဲခြားနိုင်ပါဘူးကျွန်တော်တို့ဟာမျက်စိနဲ့ကြည့်ရုံနဲ့မပြောနိုင်ပါဘူးဒါပေမဲ့လစ်တမတ်စက်ကူကိုပျော်ရည်ထဲမှာထည့်လိုက်မယ်ဆိုရင်အက်ဆစ်လားအယ်ကာလိုင်းလားဆိုတာခွဲခြားလို့ရအောင်အယောင်ပြောင်းသွားမှာဖြစ်ပါတယ်ဒီအရာကိုတင်တို့ရဲ့ကြောင်းတုံးကအချင်းတွေကနေပြန်သတိရနိုင်ပါတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းမှာလည်းဒီလိုပါပဲကျွန်တော်တို့ရဲ့မျက်စိနဲ့ယုံကြည်ခြင်းကဘာကိုမြင်နိုင်ဖို့ဖြစ်နိုင်ပါသလားမမြင်နိုင်ပါဘူးဒါဆိုရင်ဖျားသခင်ဟာကျွန်တော်တို့ရဲ့မမြင်နိုင်တဲ့ယုံကြည်ခြင်းကိုဘယ်လိုတိုင်းတာပါလဲသူဟာကျွန်တော်တို့အပေါ်ကိုဝိညာဏဆိုင်ရာလက်တမတ်စက္ကူကိုအသုံးပြုပြီးတော့ဖြစ်ပါတယ်ကျွန်တော်တို့ရင်ဆိုင်ရတဲ့အခြေအနေတိုင်းမှာကျွန်တော်တို့အရောက်ချင်းစီတိုင်းမှာရှိတဲ့ယုံကြည်ခြင်းပမာဏဟာထုတ်ဖော်ပြသခြင်းခံရပါတယ်ဘယ်လိုအခြေအနေမှာဖြစ်ဖြစ်မရိုင်လဲတဲ့သူဟာအဆုံးအထိဖျားသခင်ထံမှာအကျွမ်းမဲ့ယုံကြည်ခြင်းရှိတဲ့သူဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်သူတို့ဟာဖျားသခင်ကသူတို့နဲ့အမြဲတမ်းအတူတူရှိတဲ့ဆိုတာကိုယုံကြည်ကြလို့ဖြစ်ပါတယ်ဆန့်ကျင်ဘက်အနေနဲ့ယုံကြည်ခြင်းအားနည်းတဲ့သူတွေဟာသူတို့ပတ်ဝန်းကျင်ကလူတွေရဲ့လွှမ်းမိုးခြင်းကိုအလွယ်တကူခံရကြတဲ့အတွက်တနေ့နေ့မှာသူတို့ရဲ့ယုံကြည်ခြင်းဟာထုတ်ဖော်ခြင်းခံရပါတယ်ဒါကြောင့်တမန်ကျမ်းစာကသင်တို့သည်ယုံကြည်ခြင်း၌တည်နေခြင်းရှိမရှိမိမိကိုယ်ကိုနေ့တိုင်းစမ်းသပ်ကြလော့လို့ပြောနေပါတယ်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး73ကိုကြည့်ကြရအောင်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး73ခန်းငယ်9ကိုကြည့်ရင်သင်တို့သည်ယုံကြည်ခြင်း၌တည်နေခြင်းရှိမရှိမိမိကိုယ်ကိုဘယ်လိုလဲစမ်းသပ်ကြလော့သင်တို့ဟာယုံကြည်ခြင်းမှာတည်လားမတည်ဘူးလားဆိုတာကိုကိုစမ်းသပ်ကြပါယုံကြည်ခြင်းမရှိဘူးဆိုရင်ကယ်တင်ခြင်းခံရနိုင်ဖို့မဖြစ်နိုင်ပါဘူးသင်တို့သည်ယုံကြည်ခြင်း၌တည်နေခြင်းရှိမရှိမိမိကိုယ်စမ်းသပ်ကြလော့မိမိကိုယ်စစ်ဆေးကြလော့ကျွန်တော်တို့ဟာယုံကြည်ခြင်းထဲမှာအမှန်တကယ်ရှိနေလားဆိုတာကိုသိဖို့အတွက်ကိုစမ်းစစ်ဖို့လိုအပ်ပါတယ်မိမိကိုယ်စစ်ဆေးကြလော့သင်တို့အထဲ၌ယေရှုခရစ်တော်ရှိကြောင်းသင်တို့ကိုယ်တိုင်မသိကြသလောခရစ်တော်ဟာကျွန်တော်တို့အထဲမှာရှိုံတယ်မကဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးဟာလည်းကျွန်တော်တို့နဲ့အတူရှိပါတယ်ကျွန်တော်တို့ရဲ့နေ့စဉ်ဘဝထဲမှာကျွန်တော်တို့ဟာခိုင်မာတဲ့ယုံကြည်ခြင်းရှိတယ်လို့အားလုံးကထင်ကြပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကရင်ဆိုင်ရတဲ့အခြေအနေကြောင့်ပြောင်းလဲတဲ့ဆိုရင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာကျွန်တော်တို့ထင်သလောက်တကယ်အားမရှိဘူးဆိုတာကိုနားလည်နိုင်ပါတယ်ဒါဟာကြီးမားတဲ့ပြဿနာဖြစ်နိုင်ပါတယ်အခန်းငယ်9ကိုတစ်ခါပြန်ကြည့်ကြရအောင်သင်တို့သည်ယုံကြည်ခြင်း၌တည်နေခြင်းရှိမရှိမိမိကိုယ်စမ်းသပ်ကြလော့မိမိကိုယ်စစ်ဆေးကြလော့သင်တို့အထက်၌ယေရှုခရစ်တော်ရှိကြောင်းသင်တို့ကိုယ်တိုင်မသိကြသလောသို့မဟုတ်သင်တို့သည်စုံစမ်းစစ်ဆေးခြင်း၌ကြာရှုံးသောသူများဖြစ်လေပြီလောစုံစမ်းစစ်ဆေးခြင်းမှာကြာရှုံးတဲ့သူဟာကယ်တင်ခြင်းကိုဆုံးရှုံးမှာဖြစ်ပါတယ်ကျွန်တော်တို့ဟာစုံစမ်းခြင်းကိုကြာရှုံးတယ်လို့ဖျားသခင်ကပြောတဲ့ဆိုရင်ကျွန်တော်တို့ဟာကယ်တင်ခြင်းခံရမယ့်သူနဲ့ကောင်းကင်ဝင်မဲ့သူထဲမှာမပါဘူးလို့ဆိုလိုတာမဟုတ်ပါလားအခန်းငယ်6ကိုကြည့်ရင်ငါတို့သည်စုံစမ်းစစ်ဆေးခြင်း၌ကြာရှုံးသောသူများမဟုတ်ကြောင်းသင်တို့သိမည်ဟုငါမျှော်လင့်၏သင်တို့သည်မကောင်းသောအမှုတစ်စုံတစ်ခုကိုမျှမပြုမီအကြောင်းဖျားသခင်ထံငါတို့ဆုတောင်းကြ၏
ကျွန်တော်တို့ဟာကိုကယုံကြည်ခြင်းထဲမှာရှိနေသလားဆိုတာကိုကိုအမြဲတမ်းဆက်စစ်ရမှာဖြစ်ပါတယ်ငါဟာတနေ့ပြီးတနေ့ယုံကြည်ခြင်းထဲမှာအမှန်တကယ်ပဲရှိနေလားယုံကြည်ခြင်းမရှိဘဲရုပ်သမျှအရာအလုံးဟာဘာဖြစ်ပါသလဲအပြစ်ဖြစ်ပါတယ်ယုံကြည်ခြင်းမပါဘဲလှုပ်ဆောင်တဲ့အရာမှန်သမျှဟာဖျားသခင်ရဲ့အမြင်မှာအပြစ်ဖြစ်တယ်လို့တမန်ကျမ်းစာကနှိုးဆော်ပေးနေပါတယ်ဒါဆိုရင်အခုချိန်ကစပြီးကျွန်တော်တို့ဘယ်လိုလုပ်သင့်ပါသလဲပတ်ဝန်းကျင်ကဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဟာဖျားသခင်ကျွန်တော်တို့နဲ့အတူလှုပ်ဆောင်တော်မူတဲ့ဗြိဉ္ဉ်တရားသစ်လမ်းအတိုင်းအမြဲတမ်းလိုက်လျှောက်သင့်ပါတယ်တကယ်လို့ကောလာဟာလနဲ့ခက်ခဲတဲ့ပတ်ဝန်းကျင်တွေကြောင့်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကအားနည်းတာဒါမှမဟုတ်အားလုံးပြောက်ကွယ်သွားမယ်ဆိုရင်ဖျားသခင်ကကျွန်တော်တို့ရဲ့အထဲမှာအမှန်တကယ်တည်ရှိမနေဘူးဆိုတဲ့အချက်ကိုသင်တို့အားလုံးသဘောတူကြတယ်မဟုတ်ဘူးလားရှင်မသက်ခရစ်ယာန်ခန်းကြီးခုံထဲမှာဒီချက်နဲ့ပတ်သက်တဲ့ယေရှုခရစ်ရဲ့သင်ကြားချက်ကိုကျွန်တော်တို့အတည်ပြုနိုင်ပါတယ်ရှင်မသက်ခရစ်ယာန်ခန်းကြီးခုံခန်းငယ်24ကိုကြည့်ကြရအောင်အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှာအိမ်ဆောက်သောပညာရှိနှင့်တူကြောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်တည်ရှိသောကြောက်ပေါ်မှာတည်သောကြောင့်မပြုံမလဲနေ၏အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားမထောင်ဘဲနေ၏ထိုသူသည်တဲပေါ်မှာအိမ်ဆောက်သောလူမိုက်နှင့်တူကြောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သောအခါဘယ်လိုဖြစ်ပါသလဲပြိုလဲမှာဖြစ်ပါတယ်တာမန်အချိန်မှာဆိုရင်တဲပေါ်မှာအိမ်ဆောက်တဲ့သူနဲ့ကြောက်ပေါ်မှာအိမ်ဆောက်တဲ့သူတို့ဟာနှစ်ခုစလုံးကောင်းကောင်းဆောက်ထားတဲ့ပုံစံထင်ရပါတယ်ဒါပေမဲ့မိုးရွာပြီးရေစီးပြီးတော့လေလဲတက်တဲ့အခါပြီးတော့မထင်မှတ်ထားတဲ့အခြေအနေတွေအမျိုးမျိုးကရောက်လာတဲ့အခါမှာယူချချင်းအိမ်ကကြောက်ပေါ်မှာအခြေခံပြီးတိဆောက်ထားလားဒါမှမဟုတ်ပျက်စီးပြီးပြိုလဲမဲ့အိမ်လားဆိုတာကိုကျွန်တော်တို့ပြောနိုင်မှာဖြစ်ပါတယ်အဲ့ဒါကြောင့်ကျမ်းစာထဲမှာသင်တို့ဒီယုံကြည်ခြင်း၌တည်နေခြင်းရှိမရှိမိမိကိုယ်ကိုအမြဲတမ်းစမ်းသပ်ကြလို့ပြောတာဖြစ်ပါတယ်ငါကအဖေနဲ့အမေခွင့်ပြုထားတဲ့ယုံကြည်ခြင်းထဲမှာအမှန်တကယ်တည်ကြည်နေလားငါတို့ကိုဘယ်သူကကူညီနေလဲငါတို့ကိုဘယ်သူကဥဆောင်နေလဲဇီးုံကဘယ်လိုနေရာမျိုးလဲဇီးုံကငြင်းချတဲ့နေရာဖြစ်တယ်လို့ဖျားသခင်ကထပ်ထပ်ပြီးပြောခဲ့ပေမဲ့ငါကရောတန်တရားတစ်ခုမှမရှိဘဲလှုပ်ဆောင်နေရလားဆိုပြီးကျွန်တော်တို့ကိုမေးသင့်ပါတယ်မိသားစုဝင်တို့ဇီးုံဟာအဖေဖျားသခင်အမေဖျားသခင်နဲ့ကျွန်တော်တို့အတူတူရှိနေတဲ့နေရာဖြစ်ပါတယ်အဲ့ဒါကြောင့်ကိုရင်းသူဩဝါဒစာဒုတိယဆောင်အခန်းကြီး73ထဲမှာသင်တို့သည်ယုံကြည်ခြင်း၌တည်နေခြင်းရှိမရှိမိမိကိုယ်ကိုစမ်းသပ်ကြလော့မိမိကိုယ်ကိုစစ်ဆေးကြလော့လို့ရည်သားထားတာဖြစ်ပါတယ်မိသားစုဝင်တို့ကျွန်တော်တို့မှာဖျားသခင်ကိုယုံကြည်ခြင်းမရှိဘူးဆိုရင်ဖျားသခင်ကိုယုံကြည်ရတဲ့အကြောင်းရင်းလည်းမရှိဘူးမဟုတ်လားကျွန်တော်တို့ဟာဥပုသ်နေ့တိုင်းဖျားသခင်ရဲ့နှုတ်ကပတ်တော်ကိုဘာဖြစ်လို့နားထောင်ပြီးသူ့ရဲ့သင်ကြားချက်အားလုံးကိုဘာဖြစ်လို့လေ့လာကြတာပါလဲကျွန်တော်တို့ရဲ့ယုံကြည်ခြင်းတိုးတက်လာဖို့နဲ့ဖျားသခင်ရဲ့သင်ကြားချက်အတိုင်းနေထိုင်ဖို့အတွက်မဟုတ်ဘူးလားဖျားသခင်ဟာမမြင်နိုင်တဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုထုတ်ဖော်ဖို့အတွက်အခြေအနေအမျိုးမျိုးကိုခွင့်ပြုပေးပါတယ်တိတာထင်ရှားတဲ့ဥပမာကတော့တဲကန်ရထဲမှာရှိခဲ့တဲ့ဣသရေလလူမျိုးတွေရဲ့နှစ်40ခရီးပဲဖြစ်ပါတယ်ဣသရေလလူမျိုးတွေဟာအေဂရုပီကနေထွက်လာတဲ့အချိန်မှာဘယ်လိုမျိုးလင့်ချက်မျိုးရှိခဲ့ပါသလဲအေဂရုပီကနေထွက်လာတဲ့အချိန်မှာသူတို့ဟာအေဂရုပီရဲ့ရှင်ဘုရင်ဖာရောကိုတောင်အနိုင်ယူခဲ့တဲ့ငါတို့ရဲ့တကုရှင်ဘုရားသခင်ကဘယ်တော့တောင်ကြီးမြတ်လိုက်တယ်လဲဆိုပြီးကြွကြောက်ခဲ့ကြပါတယ်ဘေးတဲ့ဆိုင်ကူအားဖြင့်ဘုရားသခင်ရဲ့တကုတော်ကိုမြင်တွေ့ပြီးတဲ့နောက်မှာဣသရေလလူမျိုးတွေဟာဘုရားသခင်ကအရာအလုံးကိုထိန်းချုပ်နေတဲ့ဆိုတဲ့သိမြင်မှုနဲ့အေဂရုပီကနေထွက်လာခဲ့ပါတယ်ယာယီပဲဖြစ်ပေမဲ့သူတို့ဟာပေလနီကိုခွဲတဲ့ဖျားသခင်ရဲ့အံ့ဩဖွယ်ရာအမှုကိုတွေ့မြင်ခဲ့ပြီးပေလနီကိုတောင်ဖျက်ခုခဲ့ကြပါတယ်ဒါရီမကသူတို့ဟာအေဂရုစစ်တပ်တစ်ခုလုံးကိုတစ်ချိန်တည်းမှာပဲချေမုန်းခဲ့တဲ့ဖျားသခင်ရဲ့အံ့ဩစရာကောင်းပြီးညှင်းဆန်လို့မရနိုင်တဲ့တကိုးတော်ကိုလည်းမျက်မြင်တွေ့ခဲ့ရပါတယ်ဒါပေမဲ့အဲ့ဒီနောက်မှာသူတို့ဟာတဲကန်ရထဲကိုဝင်ခဲ့ပါတယ်တဲကန်ရဟာမျိုးစားကောက်တဲ့နေရာမဟုတ်ပါဘူးစကားလုံးအတိုင်းပဲမြုံနေတဲ့မြေဖြစ်ပါတယ်လန်ခီဟာအများဆုံးတစ်လားလောက်ကြာလိမ့်မယ်လို့သူတို့ထင်ခဲ့ကြပါတယ်ဒါပေမဲ့
တွားရတဲ့ခီးဟာထင်တာထက်ပိုကြခဲ့ပြီးမကြခင်မှာသူတို့ရဲ့အစားအစာကုန်သွားခဲ့ပါတယ်သူတို့ဟာရေကိုရှာခဲ့ကြပေမဲ့တဲကန်ရထဲမှာဗာမြည်ရီမှာစီးတာကိုမတွေ့နိုင်ခဲ့ကြပါဘူးသူတို့အတွက်တောက်ရည်မရှိခဲ့ပါဘူးသူတို့ဟာပတ်ဝန်းကျင်ကအဆင်မပြေပဲခက်ခဲတဲ့အခြေအနေတွေရင်ဆိုင်ရတဲ့အချိန်မှာယူကြည်ချင်းစတင်ပြောင်းဆုံးလာခဲ့ပါတယ်နောက်ဆုံးမှာတော့သူတို့ရဲ့ယူကြည်ချင်းကလုံလုံလည်လည်ကိုဆုံးခဲ့ပါတယ်သူတို့ရဲ့ပတ်ဝန်းကျင်ကလူတွေဟာမြည်တမ်းပြီးပြစ်တင်ပြောဆိုတဲ့အချိန်မှာသူတို့လည်းအဲ့ဒီလိုပဲပြုမှုခဲ့ကြပါတယ်မိသားစုဝင်တို့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဘယ်လိုလုပ်သင့်တယ်လို့ကောလိသူဩဝါဒစာဒုတိယဆောင်အခန်းကြီး73အခန်းငယ်9ထဲမှာပြောထားပါတယ်လေကျွန်တော်တို့ဟာကျွန်တော်တို့ရဲ့ယုံကြည်ခြင်းကဖျားသခင်ရှေ့မှာမှန်ကန်ရဲ့လားဆိုတာကိုအမြဲတမ်းဆန်းစစ်ပြီးစစ်ဆေးသင့်ပါတယ်နောက်ဆုံးမှာဣသရေလလူမျိုးတွေဟာဖျားသခင်ရှေ့မှာယုံကြည်ခြင်းကိုဆုံးသွားခဲ့ပါတယ်သူတို့အေဂရုဘီကနေထွက်လာတဲ့အချိန်မှာပတ္တကပွဲရဲ့တကိုးကြောင့်ကြီးမားတဲ့အာဏာရှိတဲ့တကိုးကြီးတဲ့ဖာရောမင်းကတော့ဖျားသခင်ရဲ့ရှိတော်မှာလုံးလုံးအရှုံးပေးခဲ့ရပါတယ်။သူတို့အားလုံးဒီနေရာကနေလွတ်မြောက်ပြီးအေဂရုပြည်မှာထပ်မနေပဲအခုဒီမြေကနေထွက်သွားကြပါ။ဒီလိုနဲ့ဣသရေလလူမျိုးတွေဟာပတ္တခါရဲ့တကူအားဖြင့်လွတ်မြောက်ပြီးတဲကနယာဘဝကိုစတင်ခဲ့တာမဟုတ်ပါလား။တဲကနယာထဲမှာသူတို့ကိုဖိနှိပ်မဲ့ဖာရောမင်းမရှိခဲ့ပါဘူး။သူတို့ကိုကဲ့ရဲ့မဲ့အေဂရုလူတွေလည်းမရှိခဲ့ပါဘူး။သူတို့ကိုကြာပိုးနဲ့ရိုက်မဲ့ကြုံထင်းတွေလည်းမရှိခဲ့ပါဘူး။သူတို့ဟာငြိမ်ငြိမ်ချမ်းချမ်းနေလာခဲ့ရပါတယ်။သူတို့ဟာငြိမ်ငြိမ်ချမ်းချမ်းနေရတယ်လို့ထင်ခဲ့ပေမဲ့သူတို့ကိုစောင့်နေတဲ့အရာတစ်စုံတစ်ခုကရှိနေခဲ့ပါတယ်။အဲ့ဒါကတော့သူတို့ရဲ့စစ်မှန်တဲ့ယုံကြည်ခြင်းကိုထုတ်ဖော်ပြသမဲ့အခြေအနေပဲဖြစ်ခဲ့ပါတယ်။အစားအစာနဲ့ရေကလူတွေအသက်ရှင်ဖို့အတွက်မရှိမဖြစ်လိုအပ်ပါတယ်။ဒီအရေးကြီးတဲ့အရာနှစ်ခုကတဲကန်ရထဲမှာမရှိခဲ့ပါဘူး။တစ်ဖက်ကပြောမယ်ဆိုရင်အေဂရုပြည်မှာသူတို့ဟာကျုံတွေဖြစ်ခဲ့ကြပေမဲ့စားတော့ဖို့အများကြီးရှိခဲ့ကြပါတယ်။အဲ့ဒီမှာအစားအသောက်ကအမြဲတမ်းလုံလောက်ခဲ့ပါတယ်။ဒါပေမဲ့သူတို့ဟာလွတ်လပ်မှုကိုရပြီးတော့ပေလန်နီကိုဖျက်ဆီးပြီးတဲ့အချိန်မှာအစာနဲ့ရေလုံးဝမရှိတဲ့တဲကန်ရနဲ့တွေ့ခဲ့ရပါတယ်။ဣသရေလလူမျိုးတွေဟာဖျားသခင်ရဲ့တကူတော်ကိုမျက်မြင်ကြုံတွေ့ခဲ့ကြရပေမဲ့အစင်မပြေတဲ့အခြေအနေတွေသူတို့အပေါ်ရောက်လာတဲ့အချိန်မှာအဲ့ဒီအချိန်ကစပြီးသူတို့ရဲ့အတွေးတွေကလုံးလုံးပြောင်းလဲခဲ့ပါတယ်။သူတို့ဟာငါတို့ရဲ့ဖျားသခင်ကအကောင်းဆုံးပဲလို့အမြဲတမ်းကြွေးကြော်လာခဲ့ကြပေမဲ့တဲကန်ရထဲမှာတော့သူတို့ရဲ့ယုံကြည်ခြင်းအားနည်းချက်ဟာထုတ်ပေါ်ခံခဲ့ရပါတယ်။အဲ့ဒါကြောင့်ဖျားသခင်ကသူတို့ဟာတစ်ချိန်လုံးယုံကြည်ခြင်းမရှိခဲ့ဘူး။သူတို့မှာယုံကြည်ခြင်းရှိမယ်ဆိုရင်ဒီလိုလုပ်မှာမဟုတ်ဘူးလို့ပြောခဲ့တာဖြစ်ပါတယ်။တဲကန်ရလမ်းဟာကျွန်တော်တို့အတွက်ယုံကြည်ခြင်းလမ်းကိုဘယ်လိုရှောင်လန်းသင့်တယ်လဲဆိုတာကိုပြန်ဆက်စစ်နိုင်တဲ့အခွင့်အရေးကိုပေးနေတယ်မဟုတ်ပါလား။တဲကန်ရအထဲကသူတို့ရဲ့ဘဝဟာကျွန်တော်တို့အတွက်မှန်တဲ့အရေးလိုမျိုးဖြစ်တယ်လို့တမန်ကျမ်းစာကသိပေးနေပါတယ်။ဖျားသခင်ဟာဣသရေလလူမျိုးတွေကိုပိုကောင်းတဲ့ပတ်ဝန်းကျင်ကိုပေးပြီးအစဉ်ပြေတဲ့အခြေအနေကိုခွင့်ပြုပေးခဲ့မယ်ဆိုရင်သူတို့ဟာပြည့်တင်မိတတ်ခဲ့မှာမဟုတ်ပါဘူး။ဖျားသခင်ဟာသူတို့ကိုလွတ်လပ်ခွင့်ပေးခဲ့ပေမဲ့သူတို့ဟာအစာနဲ့ရေမရှိတဲ့အခြေအနေကိုရင်ဆိုင်ရတဲ့အခါမှာဖျားသခင်ကိုမိသွားခဲ့ကြပါတယ်။သူတို့ရဲ့အုံနောက်ထဲမှာဘာမှမရှိတော့ပဲသူတို့ဟာဖျားသခင်ရဲ့တကူအာနာတော်နဲ့ဂရိတော်တွေကိုလုံလုံမိသွားခဲ့ပါတယ်။မိသားစုဝင်တို့တရားဟောကြားခန်းကြီး၈ဟာလွန်ခဲ့တဲ့နှစ်ပေါင်း3500တုန်းကဖြစ်ပျက်ခဲ့တဲ့တမိုင်းကြောင်တက်တက်ပဲမဟုတ်ပါဘူး။ဒီနေ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာသူတို့နဲ့ကွဲပြားခြားနားမှုရှိသလားဆိုတာကိုနှိုင်းယှဉ်ကြည့်ဖို့လိုအပ်ပါတယ်။တရားဟောကြားခန်းကြီး၈အခန်းငယ်၁ကိုကြည့်ကြရအောင်။တင်းသည်အသက်ရှင်၍မြတ်ပြမည်အကြောင်းထာဝရဘုရားသည်တင်း၏ဘိုးဘေးတို့အားကျင့်ဆိုတော်မူသောပြည်သို့သွား၍ဝင်စားမည်အကြောင်းယနေ့ငါမှာထားသောပညာအလုံးစုံတို့ကိုကျင့်ဆောင်အပ်သောငါတည်ပြုရမည်။တင်း၏ဘုရားသခင်ထာဝရဘုရားသည်လွန်ခဲ့ပြီးသောအနည်း40ပတ်လုံးတော၌ပို့ဆောင်တော်မူသောလမ်းကြီးတစ်လျှောက်လုံးကိုဘယ်လိုလုပ်ရမှာပါလဲ။ကျွန်တော်တို့ဟာတဲကန်ရထဲမှာဘာတွေဖြစ်ပျက်ခဲ့တယ်လဲဆိုတာကိုကိုအမြဲတမ်းသတိပေးသင့်ပါတယ်။ဒီသတင်းစကားဟာအဲ့ဒီခေတ်တုန်းကဣသရေလလူမျိုးတွေအတွက်ပဲမဟုတ်ခဲ့ပါဘူး။ယေရှုခရစ်ဟာတင်းတော်ကငါဆိုသည့်အတိုင်းခတ်သိမ်းသောသူတို့အားငါဆိုသည်လို့ပြောပြီးဒီသတင်းစကားဟာလူတိုင်းအတွက်ဖြစ်တာကိုသိပေးခဲ့ပါတယ်။ဖျားသခင်ဟာဣသရေလလူမျိုးတွေရဲ့တမိုင်းကြောင်းကနေတဆင့်သူ့ရဲ့အလိုတော်ကိုတကဘာလုံးစီသိစေဖို့အတွက်လှုပ်ဆောင်ခဲ့တယ်မဟုတ်ပါလား။ဒါဆိုအခုဖျားသခင်ကျွန်တော်တို့ကိုဘာတောင်းဆိုနေပါသလဲ။ကျွန်တော်တို့ဟာဣသရေလလူမျိုးတွေရဲ့နေ့40တက်ကန်ရခီးကိုမမေ့ကြရပါဘူး။ကျွန်တော်တို့ဟာ
ဒီအရာကိုစိတ်ထဲမှာနေ့တိုင်းမှတ်ထားပြီးအဲ့ဒါကိုကျွန်တော်တို့နဲ့ဣသရေလလူမျိုးတွေရဲ့ယုံကြည်ခြင်းကိုတိုင်းတာပြီးစစ်ဆေးတဲ့ကိရိယာအဖြစ်အသုံးပြုကြရမှာဖြစ်ပါတယ်အခန်းငယ်နေ့ကိုကြည့်ရင်သင်၏ဖျားသခင်ထာဝရဘုရားသည်တင့်ကိုဘယ်လိုလုပ်ပါသလဲနှိမ့်ချဆုံဆန်း၍လွန်ခဲ့ပြီးသောအနှစ်40ပတ်လုံးတော၌ပို့ဆောင်တော်မူသောလမ်းခရီးတစ်လျှောက်လုံးကိုအောက်မေ့ရမည်ဖျားသခင်ဟာဘာကိုစိုးသမ်းခဲ့ပါသလဲနောက်ဆုံးမှာဖျားသခင်ဟာသူတို့ကိုဘာကိုစိုးသမ်းခဲ့ပါသလဲဒီအချိန်မှာဖျားသခင်ဟာယုံကြည်ခြင်းတဲ့ကနေလမ်းကိုရှောင်လန်းနေတဲ့ဝိညာဏဣသရေလလူမျိုးတွေရဲ့ယုံကြည်ခြင်းကိုစိုးသမ်းနေပါတယ်အခုဖျားသခင်ဟာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတိုင်းတာပြီးစိုးသမ်းနေပါတယ်သင်ဖျားသခင်ထာဝရဘုရားသည်တင့်ကိုနှိမ့်ချဆုံဆန်း၍ပြည့်ညတ်တော်တို့ကိုကြင်ကျင်သောစိတ်ရှိသည်မရှိသည်ကိုသိမြင်အကြောင်းအဲ့ဒါကိုသိဖို့အတွက်ဖျားသခင်ဟာကျွန်တော်တို့ကိုအခြေအနေအမျိုးမျိုးနဲ့ရင်ဆိုင်ခွင့်ပေးခဲ့ပါတယ်အခန်းငယ်3ဖြစ်ပါတယ်ဖျားသခင်ဟာဘာကိုလုပ်ခဲ့ပါသလဲတင့်ကိုနှိမ့်ချခဲ့ပါတယ်ပြီးတော့ဘာလုပ်ခဲ့ပါသလဲတင့်ကိုဆာလောင်စေခဲ့ပါတယ်ပတ်ဝန်းကျင်ပြောင်းလဲတဲ့အခါမှာသူတို့ရဲ့ယုံကြည်ခြင်းအိမ်ကတဲပေါ်မှာတိဆောက်ထားသလားကြောက်ပေါ်မှာတိဆောက်ထားသလားဆိုတာချက်ချင်းပေါ်လာခဲ့ပါတယ်ပတ်ဝန်းကျင်ပြောင်းလဲတဲ့အခါမှာဖျားသခင်ရဲ့လူမျိုးတွေအတွက်ဆုံးဖြတ်ချက်ချရမယ်အရေးကြီးတဲ့အချိန်ကရောက်လာပါတယ်ကျွန်တော်တို့ဟာတဲကန္နာရနေ့40ခရီးကိုသတိရကြရမှာဖြစ်ပါတယ်ထို့သောတင့်ကိုနှိမ့်ချ၍အငတ်အမှုခံစေတော်မူသောအခါတင်ဒီကိုယ်တိုင်မသိတင်းရင်ဘဝမသိဘူးသောမာနနှင့်ပြည့်မြတော်မူသဖြင့်လူဒီမောအဖြစ်သာအသက်ကိုမွေးရသည်မဟုတ်ဖျားသခင်မိတ်တော်မူသမျှအဖြစ်အသက်မွေးရသည်ကိုသိစေတော်မူ၏လွန်ခဲ့ပြီးသောအနည်း40ပတ်လုံးတင်ဝတ်သောအဝတ်မဟောင်းမနွမ်းတင့်ချင်လည်းမပိုးမရောင်အဘသည်သားကိုဆုံးမတကဲ့သို့တင်းဖျားသခင်ထာဝရဘုရားသည်တင်အားဆုံးမတော်မူသည်ကိုစိတ်ထဲမှအောက်မေ့ရမည်တို့ဖြစ်၍တင်းဖျားသခင်ထာဝရဘုရားစီရင်တော်မူသောလမ်းသို့လိုက်၍ကိုတော်ကိုကြောက်ရွံ့သဖြင့်ပြည့်ညတ်တော်တို့ကိုစောင့်ရှောက်ရမည်တင်တို့ဟာအဲ့ဒီလိုလှုပ်ဆောင်မယ်ဆိုရင်နောက်ဆုံးမှဘာဖြစ်မှာပါလဲအကြောင်းမူကားတင်းဖျားသခင်ထာဝရဘုရားသည်ကောင်းသောပြည်ဂျိုင်းထဲတောင်ထဲကပေါက်သောမြေချောင်းဆက်ရည်တွင်ရေကန်များနှင့်ပြည့်စုံသောပြည်ဂျုံမှုယောစပစ်ပင်တင်မောသဖန်းပင်တလဲပင်နှင့်ပြည့်စုံသောပြည်တန်လွင်စီပြားရည်နှင့်ပြည့်စုံသောပြည်ဘာမျှမလိုဘဲဝါစွာစားရသောပြည်တန်ကြောက်နှင့်ပြည့်စုံ၍တောင်ထဲကကျင်းနှင့်ကိုတွေ့ရသောပြည်သို့တင်းကိုဆောင်သွားတော်မူ၏ထိုကောင်းမှုသောပြည်ကိုပေးသနာတော်မူသည်ဖြစ်၍တင်းသည်ဝါစွာစားရသောအခါတင်း၏ဖျားသခင်ထာဝရဘုရား၏ဂုဏ်ကျေးဇူးတော်ကိုချီးမွမ်းရမည်သူတို့ကိုနှုတ်နဲ့ပြားရည်စစ်စင်းတဲ့ခါနန်ကိုဒီလန်းကနေခေါ်ဆောင်ခဲ့တဲ့ဘုရားသခင်ရဲ့အလိုတော်ကဘာဖြစ်ပါသလဲသူတို့ကိုကောင်းချီးပေးဖို့အတွက်ဖြစ်ပါတယ်ဒီနေ့ခေတ်မှာဘုရားသခင်ကိုအလိုလိုချီးမွမ်းနိုင်တဲ့ကဘာစီကျွန်တော်တို့ကိုခေါ်ဆောင်ပေးဖို့အတွက်ကျွန်တော်တို့ရဲ့ယုံကြည်ခြင်းတက်ကနေရခီးလန်းရဲ့အလယ်မှာဘာကိုထားရှိပေးခဲ့ပါသလဲစုံစမ်းခြင်းလူတိုင်းစုံစမ်းခြင်းကိုခံရမယ်လို့ဘုရားသခင်ကမိန့်တော်မူခဲ့ပါတယ်ဣသရေလလူမျိုးတွေဟာနှုတ်နဲ့ပြားရည်စစ်စင်းတဲ့ခါနန်ပြည်ကိုဝင်ဖို့အတွက်အရေးချင်းရှိလားဆိုတာကိုသိဖို့အတွက်ဘုရားသခင်ဟာသူတို့ရဲ့တဲကနေရလမ်း240ခီးတစ်လျှောက်လုံးမှာဆာလောင်ခြင်းရင်ငတ်ခြင်းနဲ့အမျိုးမျိုးသောဒုက္ခအခက်အခဲတွေနဲ့သူတို့ရဲ့ယုံကြည်ခြင်းကိုစုံစမ်းခဲ့ပါတယ်ဘုရားသခင်ကသူတို့ဟာယုဒ္ဓကိုကိုးကွယ်မလားမကိုးကွယ်ဘူးလားဆိုတာကိုလည်းမြင်ကျင်ခဲ့ပါတယ်တဲကနေရအထဲမှာရှိခဲ့တဲ့240အတွင်းမှာအခြေအနေမျိုးစုံဖြစ်ပျက်ခဲ့ပါတယ်ငါတို့ကအဲ့ဒီလောက်ဝေးတဲ့ခရီးကိုတွားရမှာဖြစ်ပေမဲ့အစားအစာမရှိဘဲဘယ်လိုလုပ်အသက်ရှင်နိုင်ကြမှာလဲငါတို့အဲ့ဂရုပြည်မှာပဲရှိနေရမှာဖျားသခင်ဟာသူတို့ရဲ့နှုတ်ကနေထွက်လာတဲ့အရာမှန်သမျှကိုနားထောင်နေခဲ့ပါတယ်အဲ့ဒီမှာဖျားသခင်ကဖျားသခင်အပေါ်မှာဘယ်လိုရှိသလဲဆိုတာကိုအတည်ပြုရှင်ခဲ့တာဖြစ်ပါတယ်သူတို့ဟာခါနာပြည်ကိုဝင်နိုင်ခဲ့ပါသလားတယောက်မှမဝင်နိုင်ခဲ့ပါဘူးဖျားသခင်ရဲ့အံ့ဩဖွယ်နမိတ်လက္ခဏာတွေကိုမြင်တွေ့ခဲ့ရပြီးအဂရုပြည်ကနေထွက်လာခဲ့ကြတဲ့သူတွေထဲမှာအနည်းဆုံးအသက်20ရှိတဲ့အမျိုးသားတွေထဲမှာဆိုရင်ခါနာပြည်ကိုဝင်ခဲ့တဲ့သူဟာယောရှုနဲ့ကာလပဲဖြစ်ခဲ့ပါတယ်ဒီအကြောင်းအရာကနေတဆင့်လူနှစ်ယောက်ကပဲဖျားသခင်အပေါ်အကျွမ်းမဲ့ယုံကြည်ခြင်းရှိခဲ့တဲ့ဆိုတာကိုကျွန်တော်တို့နားလည်နိုင်တယ်မဟုတ်ပါလားဘယ်လိုအခြေအနေမှာပဲဖြစ်ဖြစ်ငါတို့ရဲ့ဖျားသခင်ကသာ
အကောင်းဆုံးဖြစ်တယ်လို့အမြဲတမ်းကြွကြော်ကြပါစို့ဘယ်လိုအခြေအနေပဲဖြစ်ဖြစ်ကျွန်တော်တို့ဟာရန်သူတွေရဲ့ကြွကြော်ခြင်းကိုခံရရင်တော့ငါတို့ရဲ့ဖျားသခင်ကငါတို့နဲ့အတူရှိတယ်ငါတို့ရဲ့ဖျားသခင်ကဈေးုံမှာကျေးဇူးနေတော်မူတယ်လို့ကျွန်တော်တို့ပြောသင့်ပါတယ်ယောရှုနဲ့ကာလတို့ဟာအစိုးရောက်တဲ့အထိဘယ်အချိန်မှဖြစ်ဖြစ်ဖျားသခင်ကိုအမြဲတမ်းသတိရပြီးဖျားသခင်ရဲ့လက်ပြမှုနောက်ကိုလိုက်ခဲ့ကြပါတယ်ဒီနှစ်ယောက်ကလွဲရင်ဘယ်သူကမှမိမိတို့ရဲ့အခြေအနေကိုမအောင်မြင်ခဲ့ပါဘူးတရှိုး12ယောက်ကိစ္စလည်းအတူတူပါပဲယောရှုနဲ့ကာလတို့ဟာတရှိုး12ယောက်ထဲမှာပါဝင်ခဲ့တဲ့သူတွေဖြစ်ပါတယ်မောရှေဟာခါနန်ပြည်ကိုမဝင်ခင်မှာခါနန်ပြည်ရဲ့အခြေအနေကိုသိဖို့အတွက်လူ12ယောက်ကိုစီလွတ်ခဲ့ပါတယ်ကျမ်းစာအရာကြည့်ရင်သူတို့ဟာသူတို့ရဲ့မျိုးနွယ်စုထဲမှာအကြီးမားဆုံးယူကြည်ချင်းကိုပိုင်ဆိုင်ခဲ့ကြတဲ့ခေါင်းဆောင်တွေဖြစ်ကြပါတယ်ခါနန်ပြည်ကိုတွားပြီးစုံစမ်းခဲ့တဲ့လူတွေထဲမှာ10ယောက်ဟာပတ်ဝန်းကျင်အခြေအနေကိုမအောင်မြင်ခဲ့ကြပါဘူးမြို့ကချိုးဖောက်ဖို့မလွယ်လို့ကျွန်တော်တို့တိုက်ခိုက်လို့မဖြစ်နိုင်ဘူးငါတို့ဟာငါတို့ရဲ့ရန်သူတွေနဲ့အားချင်းမမျှဘူးအဲ့ဒီမှာရှိတဲ့လူတွေကအားလုံးကိုခဏကြီးမားကြတယ်သူတို့ကိုတိုက်ခိုက်ဖို့ဖြစ်နိုင်ခြေက300ရာခိုင်နှုန်းနီးပါးဖြစ်တယ်လို့သူတို့ပြောခဲ့ကြပါတယ်ဖျားသခင်ဟာသူတို့ရဲ့ယုံကြည်ခြင်းကိုမြင်နိုင်ဖို့အတွက်အဲ့ဒီလိုပတ်ဝန်းကျင်မျိုးကိုဖန်တီးခဲ့ပါတယ်တခြားလူတွေကကြီးမားတယ်လို့သတ်မှတ်ခဲ့တဲ့သူတွေကိုယောရှုနဲ့ကာလကဘယ်လိုပြောခဲ့ပါသလဲသူတို့ဟာဘာမှမဟုတ်ဘူးငါတို့ရဲ့စားစရာပဲဖြစ်တယ်သူတို့မှာဖျားမရှိပဲသူတို့ဟာငါတို့ရဲ့ရှေ့မှာဘာမှမဟုတ်ပါဘူးတကိုးကြည့်တဲ့ဖျားသခင်ကငါတို့နဲ့အတူရှိတယ်မဟုတ်ဘူးလားငါတို့ရဲ့စစ်တပ်ကအားနဲ့တယ်လို့ထင်ရပေမဲ့ဖျားသခင်ဟာငါတို့ကိုဥဆောင်နေပါတယ်မိသားစုဝင်တို့ဒီအခြေအနေမှာတစ်ဖွဲ့ကအရှုံးပေးကြစို့ဒါကငါတို့မလုပ်နိုင်တဲ့အရာဖြစ်တယ်လို့ပြောခဲ့ပါတယ်တခြားအဖွဲ့ကရောဘယ်လိုပါလဲဒါအမှန်မဟုတ်ဘူးဖျားသခင်ကငါတို့နဲ့အတူရှိတယ်တဲကန္နရထဲမှာရှိတော့ကသူတို့ရဲ့ယုံကြည်ခြင်းဘဝကိုအမြဲတမ်းပြန်ဆင်ခြင်ဖို့ဖျားသခင်ကကျွန်တော်တို့ကိုပြောခဲ့ပါတယ်ဒီသင်ခန်းစာကိုဘယ်တော့မှမမေ့ပဲဘယ်အခြေအနေမှာပဲဖြစ်ဖြစ်ကျွန်တော်တို့ကိုချစ်ပြီးခေါ်ဆောင်ပေးတော်မူတဲ့ဖျားသခင်နောက်ကိုလိုက်ပြီးတော့ထာဝရကောင်းကင်နိုင်ငံအထီးဝင်တဲ့ကျွန်တော်တို့ဖြစ်သိကြပါတယ်လူအများကြီးဟာသူတို့ရင်ဆိုင်နေကြရတဲ့အခြေအနေတွေကိုကြောက်ရွံ့နေကြပေမဲ့ကျွန်တော်တို့ကတော့ဖျားသခင်ရဲ့တာသမီတွေအနေနဲ့သူတို့ကိုနှစ်သိမ့်အားပေးတဲ့နယ်မဟုတ်ပါလားဟေဘရဲဩဝါဒစာအခန်းကြီး7ခန်းငယ်1ကိုကြည့်ကြရအောင်ယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုတိမှတ်ဆွဲလန်းခြင်းအကြောင်းဖြစ်၏ထိုပါရမီကြောင့်ရှစ်လူဟောင်းတို့သည်ချီးမွမ်းတော်မူခြင်းကိုခံရကြ၏ယခုမြင်ရသောအရာတို့သည်အရင်ထင်ရှားသောအရာထက်ကမဖြစ်ဘဲလောကဓာတ်တို့သည်ဖျားသခင်၏အမိန့်တော်ကြောင့်သာတည်တည်ကိုငါတို့သည်ယုံကြည်ခြင်းအားဖြင့်သိကြ၏အာဘေလသည်ကာဣနပူဇော်သောရစ်ထက်သာ၍မြတ်သောရစ်ကိုယုံကြည်ခြင်းအားဖြင့်ဖျားသခင်အားပူဇော်၏ထိုသို့သောရစ်ကိုပူဇော်၍မိမိဖြတ်မှတ်သည်ဟုတသက်ခံတော်မူခြင်းကိုရလေ၏အဘယ်သို့နည်းဟုမူကားသူလူသောအလူကိုဖျားသခင်သည်လက်ခံတော်မူ၏တို့ဖြစ်၍အာဘေလသည်တေလွန်တော်လဲယခုပင်တရားဟောသေး၏အေနောက်သည်ယုံကြည်ခြင်းအားဖြင့်တည်ခြင်းနှင့်လွတ်၍ဘဝပြောင်းရ၏ဖျားသခင်သည်သူ့ကိုဘဝပြောင်းစေတော်မူသောကြောင့်သူသည်နောက်တစ်ဖန်မပေါ်မရှိသူသည်ဘဝမပြောင်းမီဖျားသခင်၏စိတ်တော်နှင့်တွေ့တော်သူဖြစ်သည်ဟုတသက်ခံခြင်းကိုရလေ၏ယုံကြည်ခြင်းမရှိလျင်ဘာကမှဖြစ်နိုင်ဘူးလေဖျားသခင်၏စိတ်တော်နှင့်မတွေ့နိုင်အကြောင်းမူကားဖျားသခင်အထံတော်သို့ချင်းကပ်တော်သူသည်ဖျားသခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူအားအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမည်အရာအလုံးကအစဉ်ပြေပြီးအေးအေးဆေးဆေးဖြစ်တဲ့အချိန်မှာဝုပြုခြင်းကလွယ်ကူပြီးစူးစမ်းဆူတောင်းပြီးတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုလည်းဂရုဏာရှိရှိဖြစ်စေနိုင်ပါတယ်ဒါပေမဲ့အခြေအနေတစ်ခုခုရောက်လာတဲ့အခါအခြေအနေရဲ့ရမို့ခြင်းကိုခံရမယ်ဆိုရင်တော့ကျွန်တော်တို့ဟာဖျားသခင်ကိုမေ့သွားတယ်ဆိုတာကိုပြသနေပါတယ်တချို့12ယောက်ထဲမှာယောရှုနဲ့ကာလတို့ဟာဖျားသခင်ကိုဘယ်တော့မှမမေ့ခဲ့ပါဘူးသူတို့ဟာဖျားသခင်နဲ့အမြဲတမ်းအတူတူရှောင်းလန်းခဲ့ပါတယ်အိုဖျားသခင်ယေရီခေါမြို့ကိုကျွန်တော်တို့သွားတဲ့အခါမှာအဲ့ဒီကလူတွေအားလုံးဟာတကယ်ကိုကိုခန္ဓာကြီးတဲ့သူတွေဖြစ်ကြပါတယ်မြို့ဟာလည်းအရန်ကိုကြီးမားပါတယ်ဒါပေမဲ့ကိုရောဟာအင်အားကြီးမားတဲ့အဲဂရုနိုင်ငံကိုတောင်ဒူထောက်အောင်လုပ်ခဲ့တဲ့တကိုးကြီးတဲ့ဘုရားသခင်ဖြစ်ပါတယ်ထပ်ပြီးတော့ကိုရောဟာစကြဝဠာတစ်ခုလုံးနဲ့အဲ့ဒီအထဲမှာရှိတဲ့အရာအလုံးကိုဖန်ဆင်းခဲ့ပါတယ်စကြဝဠာရဲ့တဲပုံထက်ပိုသိငယ်တဲ့ကဘာမှာဖြစ်ပျက်တဲ့အရာအလုံးဟာကိုရောအတွက်ဘာမှမဟုတ်ပဲကိုရောဟာအရာအလုံးကိုလွတ်နိုင်တယ်ဆိုတာကို
ကျွန်တော်တို့အကျွမ်းမဲ့ယုံကြည်ပါတယ်သူတို့ဟာကျွန်တော်တို့ရဲ့စားစရာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဖျားသခင်ကိုတော်သာကျွန်တော်တို့နဲ့အတူမပါရှိဘူးဆိုရင်သူတို့ဟာကြောက်မက်ဖွယ်ကောင်းတဲ့ရန်သူတွေဖြစ်မှာဖြစ်ပါတယ်ဒါပေမဲ့ကိုတော်ဟာကျွန်တော်တို့နဲ့အတူရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဟာသူတို့ကိုဆက်ဆက်အောင်မြင်နိုင်မှာဖြစ်ပါတယ်သူတို့ဟာသူတို့ရဲ့ယုံကြည်ခြင်းကိုဖျားသခင်အပေါ်မှာပဲတည်စေခဲ့တဲ့အတွက်ကြောင့်ယောရှုနဲ့ကာလာတို့ဟာခါနာန်ပြည်ကိုဆက်ဆက်ဝင်ရလိမ့်မယ်လို့ဖျားသခင်ကဂတိပေးထားခဲ့ပါတယ်ယေရှုခရစ်ဒီလောကကိုလူစားတိနဲ့ကြောလာခဲ့တော့ကယောဂတဲ့အများကြီးဟာသူ့ကိုတွေ့ဖို့လာခဲ့ကြပါတယ်ယေရှုခရစ်ဟာသူတို့ကိုဗာပြောခဲ့ပါတယ်သူဟာမျက်စိကန်းနဲ့သူနှစ်ယောက်ကိုတင်းတို့ယုံကြည်ရှိသည့်အတိုင်းတင်းတို့နဲ့ဖြစ်စေလို့ပြောခဲ့ပါတယ်ပြီးတော့တခြားတစ်ယောက်စီကိုလည်းတင်းရဲ့ယုံကြည်ခြင်းသည်တင်းကိုကယ်တင်ပြီလို့ပြောခဲ့ပါတယ်ကျွန်တော်တို့ဟာယုံကြည်ခြင်းကိုပေါ့ပါတဲ့အရာလို့ဘယ်တော့မှမတွေးရပါဘူးကျွန်တော်တို့ဟာထာဝရကောင်းကင်နိုင်ငံတော်ကိုဝင်ကြရမှာဖြစ်ပါတယ်ကျွန်တော်တို့ကောင်းကင်မဝင်ခင်အထိအခြေအနေအမျိုးမျိုးကကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစုံစမ်းပြီးတိုင်းတာမှာဖြစ်ပါတယ်ကျွန်တော်တို့စုံစမ်းခြင်းကိုခံရတဲ့အချိန်တိုင်းမှာယောရှုနဲ့ကာလအကြောင်းကိုစဉ်းစားကြပါစို့ဖျားသခင်ကိုလည်းသတိရကြပါစို့တဲကနရထဲမှာဖြစ်ပျက်ခဲ့တဲ့အရာတွေကိုကျွန်တော်တို့ဘယ်တော့မှမမေ့ပဲနေကြပါစို့ကျွန်တော်တို့ဟာတဲကနရထဲမှာဖြစ်ပျက်ခဲ့တဲ့ဒီအကြောင်းအရာတွေကိုစိတ်ထဲအမြဲတမ်းမှတ်ထားမှာပဲထာဝရကောင်းကင်ခန္ဓာကိုဝင်နိုင်ကြမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့စစ်မှန်တဲ့ယုံကြည်ခြင်းကဘယ်အချိန်မှာထုတ်ဖော်ခြင်းခံရမှာပါလဲအဲ့ဒါဟာအခြေအနေတစ်ခုခုမှာထုတ်ဖော်ခြင်းခံရမှာပဲဖြစ်ပါတယ်ကျွန်တော်ဒီပုံမြင်ကိုအရင်ကပြောခဲ့ဘူးတယ်မဟုတ်လားဆောင်းရတဲ့တစ်ခုမှာအရန်အေးခဲနေတဲ့ကံငယ်လေးတကန်ရှိခဲ့ပါတယ်အေးခဲနေတဲ့ကံရဲ့အပေါ်မှာကြောက်တုံးတွေတစ်ကိုင်းတွေနဲ့တစ်ရွက်ကြွေတွေကရှိနေခဲ့ပါတယ်တတုအပိုင်းစားတွေလည်းရှိခဲ့ပါတယ်ဒါပေမဲ့အခြေအနေတွေကရုတ်တရက်ပြောင်းလဲဖို့ဖြစ်လာခဲ့ပါတယ်ကံကခက်နေတဲ့အချိန်မှာဘယ်ပစ္စည်းကရင်မပေါ်ပြီးဘယ်ပစ္စည်းကရင်မနှိမ့်မြုပ်လဲဆိုတာကိုကျွန်တော်တို့မပြောနိုင်ကြပါဘူးပစ္စည်းအလုံးဟာရေခဲမျက်နှာပြင်ပေါ်မှာအလိုလိုပေါ်နေပါတယ်ဒါပေမဲ့ရာသီဥတုပြောင်းလဲပြီးပူလာပြီးတော့ရေခဲတွေအရေပျော်သွားတဲ့အချိန်မှာသူတို့ရဲ့ပင်ကိုစရိုက်လက္ခဏာတွေကထုတ်ဖော်ခံရပါတယ်ကြောက်တုံးနဲ့တတ်ထုတွေကဘယ်လိုဖြစ်မှာပါလဲရေထဲကိုနှိမ့်မြုပ်သွားမှာဖြစ်ပါတယ်တိရွက်ကြွေတွေနဲ့တစ်ကိုင်းတွေရောဘယ်လိုဖြစ်မှာပါလဲရေပေါ်မှာပေါ်မှာဖြစ်ပါတယ်အဲ့ဒီလိုပါပဲတိတန့်အခြေအနေတစ်ခုပေါ်ထွက်လာတဲ့အချိန်မှာမမြင်နိုင်တဲ့ကဘာကအရာတွေဟာမိမိတို့ရဲ့လက္ခဏာအစစ်အမှန်ကိုထုတ်ဖော်ပြသကြမှာဖြစ်ပါတယ်အခုဖျားသခင်ဟာကျွန်တော်တို့အားလုံးကိုယုံကြည်ခြင်းရှိစေချင်ပါတယ်ဒီနေ့မှာဖျားသခင်ကိုကျင့်တတ်စေနိုင်တဲ့ယုံကြည်ခြင်းရှိကြပါစို့ပြီးတော့ဖျားသခင်ဟာကျွန်တော်တို့ရဲ့ဇီးအုပ်မှာကျေးဇူးနေတော်မူပြီးကျွန်တော်တို့ရဲ့အဖေနဲ့အမေကကောင်းကင်ကိုခေါ်ဆောင်သွားလိမ့်မယ်ဆိုတာနဲ့ပတ်သက်တဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဘယ်တော့မှမပြောက်ဆုံးအောင်လှုပ်ဆောင်ကြပါစို့ဒီလောက်နဲ့တရားဒေသနာကိုအဆုံးသတ်ချင်ပါတယ်ကျေးဇူးတင်ပါတယ်